တက်တက်ကြီးအားလုံးမင်္ဂလာပါဒီနေ့ကျွန်တော်ရဲ့စိတ်ကူးလေးတဲ့အတိုင်းပေါ့နော်အာစက်တန်ဒီကင်ပြပေးမယ်နော်အာဒီမှာပါဝင်တဲ့ပစ္စည်းတွေလည်းပြပေးမယ်ပြီးတော့ဘာနဲ့ကင်လဲဆိုတာလည်းပြပေးမယ်နော်ကျွန်တော်အာဒီဒယ်အိုးလေးနဲ့ကင်ပြပေးမှာဖြစ်ပါတယ်နော်ဒီဒယ်အိုးလေးနဲ့ဒီအကင်အိုးလေးနဲ့ကင်ပြပေးမှာဖြစ်ပါတယ်ပြီးတော့ဒီအားလုံးကလည်းကျွန်တော်ရဲ့စိတ်ကူးလေးနဲ့ပုံခေါ်ထားတာဖြစ်ပါတယ်တကယ်လို့လှုပ်ရှားဖြစ်မယ်ဆိုလို့ရှိရင်လည်းအာကျွန်တော်ကိုအကြောင်းလေးလည်းကြားအောင်နော်အဲ့တော့ကျွန်တော်အခုစပြီးတော့မှလှုပ်ပြပြီးမှဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ကြက်နော်90သားတကောင်ဖြစ်ပါတယ်ကြက်တို့ပေါ့နော်90သားတကောင်ဖြစ်ပါတယ်ဘာဝင်ပစ္စည်းတွေကိုစပ်ပြပေးပါမယ်ဒီဦးကြီးနှလုံးနော်ကြက်သူနေဦးကြီးနှလုံးပြီးတော့အယောင်တင်မောက်တစုံမမောက်နော်ပြီးတော့အာကြက်သားမှုတ်နော်တစုံခွဲတော့မှာနော်ကြက်သားကိုကြက်သားမှုတ်ထည့်မယ်အမဲသားဆိုရင်အမဲသားမှုတ်ဝတ်သားဆိုရင်ဝတ်သားမှုတ်ထည့်ရတယ်နော်ထိုင်းမှာတော့ဒီလိုမျိုးတော့နေကျွန်တော်တို့ဆရာကြီးတို့ဒီလိုပဲတင်တယ်နော်ပြီးတော့စနွေမှုတ်နော်လက်ဖက်စားဆုံးတစုံပါမယ်ပြီးတော့ကြက်သွုံဖြူကတော့ကိုနှစ်သက်တလောက်ထည့်လို့ရတယ်နော်ကြက်သွုံဖြူလို့ကြက်သွုံနေတော့တော့ပြီးတော့စားလက်ဖက်စားဆုံးတစုံပါမယ်ပြီးတော့ငရုတ်ကောင်းမှုတ်ပါမယ်နော်ငရုတ်ကောင်းမှုတ်ပြီးတော့အာငရုတ်ချူသီးနော်ငရုတ်ချူသီးမျိုးချူသီးကတော့ကိုကြိုက်တဲ့အရာအောင်သုံးလို့ရတယ်ဒါပေမဲ့အနီအောင်အဓိကထားတော့မယ်နော်ပြီးတော့ခန်းကျင်သီးပါတယ်နော်ဒါကျွန်တော်တို့အားလုံးကိုအခုအာဘယ်လိုမျိုးလုပ်တယ်ဆိုတာကိုဆက်သွားမယ်နော်ဟုတ်ကျွန်တော်တို့ကြက်သွုံနီကိုအလျားနေထချမ်းချမ်းမယ်နော်ပြီးရင်ငရုတ်သီးကိုလည်းကျွန်တော်တို့အလျားထချမ်းချမ်းမယ်နော်ဒီလိုအစိကိုမလိုချင်ဘူးဆိုလဲထုတ်လိုက်ပါတော့ဒီအနီကိုတော့ကျွန်တော်တို့ထောင်းမှာဖြစ်ပါတယ်နော်ဒီအနီကိုတော့ကျွန်တော်တို့ထောင်းမှာဖြစ်ပါတယ်ဒါအနီကတော့ကျွန်တော်တို့ထောင်းအောင်မှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့အရင်ဆုံးထည့်ပြီးတော့မှထောင်းမှာဖြစ်ပါတယ်ငရုတ်သီးအယောင်တေမုံနဲ့သူ့ကိုရောပြီးတော့ထောင်းပါမယ်ပြီးတော့ကြက်သွုံဖြူထည့်မယ်နော်ကြက်သွုံဖြူကြက်သွုံဖြူတော့ကျွန်တော်ကတော့၄၅၆တက်ထည့်မယ်နော်အယောင်တေမုံထည့်မယ်နော်စနေမုံထည့်မယ်နော်ဒီစားထည့်မယ်နော်ဟုတ်ကဲ့အခုလိုညက်သွားပြီဆိုလို့ရှိရင်တော့ဒါကျွန်တော်တို့အာချက်ကိုနယ်လို့ရပါပြီအဲဆိုရင်ကျွန်တော်တို့ချက်ကိုနယ်မယ်နော်ငရုတ်ကောင်းမှုထည့်မယ်နော်ပြီးရင်ကြက်သားမှုတ်ထည့်မယ်နော်ဆုပ်ဆုပ်ပြီးတော့မှနော်အာကြက်သားကိုဒီအနှစ်နဲ့နော်ဆုပ်ဆုပ်ပြီးတော့မှနယ်ပေးပါနယ်ပြီးတော့လို့ရှိရင်အာကျွန်တော်တို့နိုင်ဝက်တနင်္လာပေါ့နော်နှစ်ထားလို့အဆင်ပြေပါတယ်နော်ကြာလေနည်းနည်းလေး3နိုင်လောက်ဆိုပို့ပြီးအဆင်ပြေတယ်နော်3နိုင်လောက်နှစ်ထိုင်ပို့ပြီးတော့အဆင်ပြေပါတယ်တကယ်လို့ကိုကအရသာပို့ပြီးတော့ဆူဆူဆက်ဆက်လေးစားခြင်းနဲ့ဆိုလို့ရှိရင်အဆူလေးနဲ့နော်လိုက်ထိုးတာနော်ခရင်စုံလေးနဲ့လိုက်ထိုးပြီးတော့မှနှက်လို့ရပါတယ်အဲ့ဒါဆိုတော့မြန်မြန်အရသာဝင်တာပေါ့နော်ဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အာကြက်သားကိုနိုင်ဝတ်တနိုင်လောက်ကျွန်တော်တို့နေပြီးတော့မှနှက်ထားလိုက်မယ်နော်ဟိုစားတဲ့ဦးလေးနဲ့ကျွန်တော်ကင်ပြတ်မှာဖြစ်ပါတယ်ဒီကင်ဦးကတော့ကျွန်တော်ရှင်မတော့မရှိဘူးเนาะဒါကတော့စပွန်ဆာအာမထက်ပေးထားတာပေါ့เนาะကျွန်တော်ညီမလေးပေးထားတာဖြစ်ပါတယ်စပွန်ဆာပေးထားတာဖြစ်ပါတယ်သူရှင်မတော့မှားယူလို့ရပါတယ်เนาะဒါကကျွန်တော်အခုသုံးပါကဒါကတော့ဒါဆေးပြီးသားเนาะဒါ36လက်မ36လက်မ36စင်တီမီတာเนาะ36စင်တီမီတာဒီကျိုးလေးတစ်လုံးအပူပါတယ်เนาะအဲ့ဒါကိုတခြားသိမ်းထားပါဒီကျိုးတစ်ချောင်းကဒါပေါ့နော်အတူတူပဲ
ဒီတချောင်းကနှစ်နှစ်သုံးနှစ်သုံးလို့ရတယ်เนาะတချောင်းတချောင်းတော့ဒါကြောင့်မလို့ဒီမှာအပူပါတဲ့စပယ်ယာဘက်လေးကိုတည်တည်ချာချာတိန်းထားပါဒီတချောင်းเนาะအပူကတော့စီးပြီးသွားပြီเนาะဒီအူကတော့ဝယ်ရောပြီးတော့လင်မယားနှစ်ယောက်ရံဖြစ်နေအောင်တယောက်တစ်ချမ်းစီယူသွားလို့ရတယ်เนาะကိစ္စမရှိဘူးတယောက်တစ်ချမ်းစီယူသွားလို့ရတယ်အူကဖြုတ်ရှင်တယ်ဆိုရင်ဒီမှာเนาะဒီမှာဖြုတ်လို့ရပါတယ်ဒီမှာကလစ်ဖြုတ်လို့ဖြုတ်ရပါတယ်ပြီးတော့ဒီမှာသူကတော့ဖြေထူးပြင်းပြကြမလို့เนาะဒီမှာတန်လိုက်နဲ့နော်အဲ့တော့ကျွန်တော်ဘူရောစဲကင်ပြမှာဖြစ်ပါတယ်ဦးရောင်းတဲ့ရောင်းစရာတော့ဦးလမ်အဟုတ်စားပေါ့40စင်တီမီတာကို6000ကျွဲဖြစ်ပြီးတော့အ30နဲ့6စင်တီမီတာကို5000ကျွဲဖြစ်ပါတယ်နော်သူရောင်းတာတော့အဲ့စီလို့ပြောတာပဲဒါကျွန်တော်ကိုစပွန်ဆာပေးထားတဲ့အတော့ကျွန်တော်ဒါလေးကိုကြွန်ညာပေးတာဖြစ်ပါတယ်ဒီမှာလောလောဆယ်ကျွန်တော်တို့ကြက်သွန်မီယိုเนาะအောက်မှာထည့်မယ်ပြီးရင်ငရုတ်သီးပွားသီးထည့်မယ်ပြီးတော့ကြက်သွန်ဖြူเนาะကြက်သွန်ဖြူထည့်မယ်ကြက်သွန်ဖြူထည့်ပြီးပါလို့ရှိရင်ခန်းကျင်သီးထည့်မှာเนาะပြင်းကြက်ထဲမှာเนาะကြက်တပိတ်တာအကောင်လောက်တော့အသားလေးပေါင်းလို့ရတယ်เนาะကြက်ထဲမှာဖြစ်ပါတယ်ကြက်ထဲပြီးွားရင်เนาะအပေါ်ကနေပြီးတော့ကျွန်တော်တို့အနှစ်တွေကိုပုံပေးမယ်เนาะဒါအရသာအနှစ်တွေเนาะခုနကတော့အရသာနဲ့နေထားမနက်ကဆို3နိုင်လောက်2နိုင်ပူပေါင်းတယ်လား3နိုင်လောက်ဆိုအရသာအထဲတော့စိုက်ပြီးဝင်သွားဒါပြီးပြီဆိုလို့ရှိရင်ဖုံးအုပ်လိုက်ရပါမယ်နော်နေရာမှာအာ10မိနစ်ကိုတစ်ချိန်လှန်ပေးပါနော်ဘာဖြစ်လို့ဆိုတော့တစ်ဖက်တည်းအကြာကြီးกินလို့ရှိရင်မဲသွားလိမ့်မယ်နော်10မိနစ်ကိုတစ်ချိန်လှန်ပေးမှဖြစ်ပါတယ်မီးနည်းနည်းလေးနဲ့နော်မီးနည်းနည်းလေးနဲ့ပဲနှက်မယ်နော်ကိုယ့်ရဲ့အာမီးဖို့ရဲ့အကျယ်ဝန်းနဲ့ตัวไอ้ดีอเลจัจๆปะเนาะเซ็นทรัลจัจๆกูกูอ่ะฉิ่มพี่แล้วเตชาတော့กินปุ๊ดรอหลูเลยเนาะแกรู้หลูจินะဆိုလို့ရှိရင်ဖုန်းနံပါတ်3969 3969853495မှာဆက်သွယ်ပြီးတော့มาဝယ်ယူကြပါเนาะโอเคပါဒါဆိုကျွန်တော်တို့กินလိုက်มั้ยเนาะ10มินิตเฉยเปลี่ยนละมั้ยเนาะ7 minute ပြီးပါပြီဆိုလို့ရှိရင်တစ်ခေါက်လှည့်ပေးမယ်เนาะရင်ဘတ်ဖက်ကိုပို့ပြီးတော့မှနည်းနည်းလေးကြာကြာလုပ်ပြီးလို့ရတာเนาะအခုဆိုလို့ရှိရင်မိနစ်40ပြည့်သွားပြီเนาะမိနစ်40ပြည့်သွားပြီဆိုတော့ကျွန်တော်တို့ဖွင့်ကြည့်မယ်เนาะဒါပေမဲ့ဒီကောင်ကင်တဲ့နေရာမှာเนาะတတိထားတော့ဒီနေရာကနည်းနည်းလက်ကုရှိလို့ရှိရင်လက်ကုလေးနဲ့ကင်တာကောင်းတယ်เนาะမွေးနေပါတော့မီးတော့အများမများသေးတယ်နော်ဒါကတော့အောက်ကထွက်တဲ့အတီးရထွက်တဲ့အရေးကတ်သွားတာနော်ဒီလိုလားဒါကတော့မကြည့်ဘူးလူဤနေနော်ဦးမွေးပြီးတော့မှဝါเจ๋งเว้ยตาเราก็มากว่ามาเราซ่าจีเนาะเราซ่าพี่แต่คําไม่กล้าพูดเลยใต้หลุบอกเลยอ่ะเนาะเมยเราซ่าจีเนาะตะแกเราซ่าเราก็เอาแล้วเนาะတတော့မိနစ်40เนาะမိနစ်40အချိန်ယူပြီးတော့မှกินပါတယ်ဒါပေမဲ့လှည့်တာကတော့ကြောက်ကွန်းဘက်ကို10မိနစ်လှည့်တယ်ရင်ဘက်ကို30ထိထားတာเนาะအားလုံးကျေးဇူးတင်ပါတယ်ပြီးလို့ရှိလို့ရှိရင်ကျွန်တော်တို့အာဘယ်လိုခေါ်မလဲ
ဘယ်လိုမျိုးတွဲစားလို့ရတယ်ဆိုတာလေးကိုပြပေးမယ်နော်ဒါကတော့ဘီယာကြိုက်တဲ့ကိုကိုတွေအတွက်လည်းအဆင်ပြေတယ်နော်ဘီယာမကြိုက်တဲ့ကိုကိုတွေရမကကိုကိုတွေနဲ့လည်းအဆင်ပြေတယ်နော်အားလုံးကျေးဇူးတင်ပါတယ်စားလို့မဝအောင်